ကင်းနီတမတော်ခေအနေအနာတိုင်းစစ်ကောင်စီတပ်တို့အကြားစွန်လိုင်လနေ့ရက်နေ့မနက်ပိုင်းကလွယ်ကော်မြို့နယ်ထဲမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ကင်းနီအမျိုးသားသုတ်တပ်ရေးပါတီ KNPP ကပြောပါတယ်စောပွဲကတင်ဆက်ပေးပါမယ်ကင်းနီအမျိုးသားသုတ်တပ်ရေးပါတီ KNPP ဘူဟုကော်မတီဝင်တူကပြောပါတယ် တပ်ဖွဲ့ဖြစ်တယ်လို့ကြားတယ်ဒီနေ့၈နိုင်ကျော်မှဖြစ်တယ်ဒါလေကော်နဲ့ပူချောင်းကြားပန်လောင်းကြီးရွာနီးမှာလေကော်မြို့နယ်ထဲကပဲလေကော်နဲ့ပူချောင်းကြားပန်လောင်းဆိုတော့ရွာတွေရွာရှိတယ်အဲ့ဒီနီးနားမှာလို့ပြောရွာထဲတော့မဟုတ်ဘူးတိုက်ပွဲအတွင်းနှစ်ဖက်ထိခိုက်သေးဆုံးမှုတွေနဲ့ပတ်သက်ပြီးအတိအကျမသိရသေးဘူးလို့အဲ့ဒီ KNPP ဘူကော်မတီဝင်ကပြောပါတယ်ဂရင်းနီပြည်လွိုက်ကော်မြို့နယ်ရှာတော်မြို့ကြားဇူလိုင်လနေ့ရက်နေ့မနက်၈နာရီမှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ဇွန်လကုန်ပိုင်းကစပြီးစစ်ကောင်စီတပ်ဘက်ကကာလာလာတနေချားစောက်တက်နဲ့ PNO ဖွဲ့တို့ပူးပေါင်းပြီးလုံခြုံရေးအကြောင်းပြကစစ်အာတိုးချဲ့မှုတွေလှုပ်ဆောင်နေတဲ့အတွက်တိုက်ပွဲဖြစ်ပွားရတာဖြစ်တယ်လို့လည်းဂရင်းနီအင်ဖော်မ
ပြည်ကြဲမေလာ20ရက်နေ့ကKNPP နဲ့စစ်ကောင်စီတပ်တို့ဖာဆောင်မြို့နယ်မှာတိုက်ပွဲတစ်ကြိမ်မေလာ20ရက်နေ့ကလည်းအဲ့ဒီမြို့နယ်ထဲမှာပဲနောက်ကျင်ထပ်မံဖြစ်ပွားခဲ့ပါတယ်မေလာ20ရက်နေ့နောက်ပိုင်းကစတင်ကကြာပြည့်နယ်မှာစစ်ကောင်စီတပ်နဲ့ဒေသခြေဆိုင် PDF တပ်တို့ကြားတိုက်ပွဲတွေစတင်ဖြစ်ပွားလာခဲ့ပြီးအဲ့ဒီနောက်ပိုင်းမှာတော့စစ်ကောင်စီတပ်က ကြာပြီနဲ့တဲကိုစက်တိုက်ဆိုလို့စင်အားတိုးချဲမှုတွေပြုလုပ်လာခဲ့တယ်လို့ပြောပါတယ်တိုးချဲမှုတွေကတော့ရှိပါတယ်ဟိုဒီမြို့တွေကတည်းကဘောနော်မုံပြဖေခုံမုံပြနောက်လေကောဒီချောင်းမိုင်းငါးမိုင်းစတဲ့ဖြစ်ပေါ့အဲ့ဒီတုံးကခါဖြစ်ကြတဲ့သူတို့တပိဖြစ်တိုးချက်လာတယ်လေအဲ့ဒီအပြေဟိုဒီမဆူရှိချမ်းလက်တိုးလာတာတွေရှိတယ်ရှာတော့အထိတိုးလာတာတွေရှိတယ် ဒီလိုစေရတိုးချဲမှုတွေကြောင့်ကြားပြည်နယ်မှာရှိတဲ့ဒေသခြေဆိုင် PDF တပ်တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေပုံမှုဖြစ်ပွားလာခဲ့ပြီးကင်းဤမျိုးသားတိုးတက်ရေးပါတီ KNPP နဲ့လည်းစစ်ကောင်စီတပ်တို့တိုက်ပွဲတွေပြန်လည်ဖြစ်ပွားလာခဲ့ပါတယ်ပြည်ခဲ့တဲ့ဖေဖော်ဝါရီလတရနေ့ကစတင်ပြီးစစ်တပ်ကအာဏာသိမ်းပြီးနောက်တိုင်းဒေသပြည်နယ်တွေမှာတိုင်းဒေသလက်နက်ကင်တော်လှန်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဖြစ်ပွားလာနေသလို NUG ကဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်ခင်ဗျာ